ဧပြီလ22ရက်နေ့နနက်6နာရီခွဲကကွယ်လွန်ခဲ့တဲ့တရင်းစာဆရာကြီးဟန်တာရီဦးဝင်းတင်ကိုဂါရပြုနိုင်မှုအတွက်ဂါရပြုအခမ်းအနားကိုဧပြီလ22ရက်နေ့ကရန်ကုန်မြို့ကမာရွတ်မြို့နယ်မှာရှိတဲ့ယူသတန်ခမ်းမမှာပြုလုပ်ခဲ့ပါတယ်။ဒီအခမ်းအနားကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကတာဝန်ရှိသူတွေ88မျိုးဆက်ပွင့်လင်းလူအဖွဲ့အစည်းကအဖွဲ့ဝင်တွေနဲ့ဆရာကြီးကိုလေးစားကြည်ညိုကြပြီးလာရောက်ဂါရပြုကြတဲ့ပြည်သူလူထုတွေနဲ့စီကားခဲ့ပါတယ်။ဘုံတော့ကတော့ဒီပါတီစနစ်ဆိုတော့ကဒါအာဏာရှင်စနစ်ဖြစ်တဲ့အတွက်ဒီမိုကရေစီပြန်လည်ပြီးတော့ပိုင်ခွင့်ရမယ်ဆိုတော့ကျိုးပတ်မှုမှာသူ့ရဲ့ပညာနဲ့ပေါ့အထူးသဖြင့်ဒီခွေးကျုပ်ကဥပဒေပေါ့နော်ကိုရောကဖြူဖြူရင်းမှုကျွန်တော်နဲ့အတူတူပါဒါတော့သူ့ကိုဝိုင်းရံပြီးတော့လှုပ်လာတဲ့နေရာမှာသူတက်တက်များသူအတွေ့အကြုံရတယ်မှာခိစားအားလုံးကိုဒီမှန်ရဘက်ပေါ့ဒီယုံကြည်ချက်ယုံကြည်ချက်ဘက်ကိုရဲရဲဝံပေါ့ရဲဝံဆိုတာဟိုသူ့မှာပြင်ဆင်ရတဲ့တတိသူရတတိမှန်တာကိုပြောတယ်ဓမ္မတတိမှန်တယ်ကိုပြောတယ်ဒါပေမဲ့မှန်တာပြောတာပြောရဲဆိုတဲ့တတိဒါတွေကသူ့ရဲ့အခြေချင်းတွေပါပဲအဲ့တော့အဲ့ဒီလိုအကြောင်းပေါ်လည်းပဲသူကဒီအုပ်စုသူဘိုင်းကပုံကိုရဲတဘောတော်မချက်နဲ့မကိုက်လို့မညီလို့သူဖြစ်ချလာများအချင်းကြတာတာဟာနှစ်ပေါင်း20ကျော်ပေါ့ဒါလောက်ဒီသူကအမှန်မှပဲဒီအနည်းတာခံရပါတယ်သူ့ရဲ့သူ့ကိုယ်ကိုပြစီကားပါတယ်သူတို့ကတော့အဓိကကတော့သူရဲ့မြို့ပြိုပြုံးမြင့်တဲ့အချိန်ကတုန်းကရဲ့အချိန်ကာလကိုဒီနှစ်သက်တဲ့လုံးထဲမှာကြမ်းတမ်းခက်ခံတဲ့လက်တရှိုးကိုဆုံးလာလာတဲ့အတွက်အဲ့ဒီမှာကပဲဒီရောဂါတွေဟာတော်တော်လေးပဲရခဲ့တယ်ရခဲ့ကြတော့လည်းပဲကုသတဲ့အပိုင်းတွေမှာအာနယ်ချက်တရှိတာကြောင့်လို့ဒီဟာအသေးပဲကြည်ရတဲ့အခါမှာတစ်ခုပြီးတစ်ခုတော့ပြီးတော့ဒါကြီးဖြစ်လာတဲ့အတွက်အနားမဲ့စိတ်ဝင်နေကြဖြစ်ခဲ့တယ်ပေါ်ပါတယ်တူအားနှလုံးနဲ့ပတ်သက်လို့ဖြစ်တဲ့ကြောင့်မလို့ကြာရင်နှလုံးကြောင့်အာနေပြီးဆုံးမှာဖြစ်တဲ့သူကနှလုံးမှာဆက်တက်ထားတဲ့ပုဂ္ဂိုလ်ဟာဖြတ်လာတာဒါဆက်တက်ထားတယ်ပုဂ္ဂိုလ်ဒီကားထဲမှာလည်းပဲသူကဒါဒီငြိမ်းချမ်းအတိုင်းပဲရုပ်လို့ရနေတဲ့ပိုင်းမှာလုံရတဲ့အတိုက်တာကိုပြောလို့ဒီမှာလာခဲ့တာရှိတယ်အဲ့ဒီတုန်းကရခဲ့တဲ့ဟာဒါနေကအခုကြီးလာတဲ့ခါကျတော့တစ်ခုပြီးတစ်ခုဒါကောက်ဖြစ်တာပေါ့နော်ဒါကဒီမှာကဒီပေါင်း20လုံးလုံးဟာဒီကျန်းတဲ့နဲ့ဘောကြီးတယောက်မှာဆေးဝါးကုသမှုဆိုတာကလည်းပဲဒီကျန်းကဒီကသူ့ခင်ဗျာအပြည့်စုံရရှာတာမဟုတ်ပါဘူးအဲ့ဒါကြောင့်မို့လို့လည်းပဲအခုကြီးလာတဲ့ခါကျတော့တစ်ခုပြီးတစ်ခုတောက်ပြီးဖြစ်တော့အခုနောက်ဆုံးကအရင်ဖြစ်ခဲ့မှုတဲ့ရောပါပါပဲဒါကဥမာပြန်ပြီးတော့ခဏဖြစ်စီပြစားဆောင်ပြီးတော့တပိပိပိအားနေလာပြီးတော့ကျန်တဲ့ဒီကဒီကအတွင်းမှာဆုတဲ့ဒီကဒီလိုဒီလူရဲ့ခန္ဓာကိုယ်ပြင်ပနေပါသူကပြလာပြီးတော့ဒီမှာဆုံးမှာဆွေးနွေးကြတယ်။ဒါအပြောင်းကြည့်လိုက်မှဆိုရင်တော့သူကဒီအားလုံးပြည်သူပြည်သားများဆွေးနွေးနေတဲ့အခွင့်အရေးပေါ့။ဒါဒီမိုကရေစီနောက်ပြီးတော့လူ့နိုင်ငံရေးလူ့အခွင့်အရေးပေါ့။နောက်ပြီးတော့လည်းသူ့စိတ်ထဲမှာကတော့ဒါသူအချင်းအသက်ရှိသမျှကာယနာစီလုံးလူမျိုးနဲ့ဒါဟိုဉာဏ်ရည်အတွက်ပေါ့။သူကဒီတစ်ခေတစ်ခါမှလည်းပဲဗာကြီးမိုင်းလို့နဲ့ဉာဏ်ရည်အဖွဲ့မှလည်းပဲဒီတိုင်းပြည်မြန်မာအောက်ဆိုပြီးတော့အဲ့ဒီကောင်ကရှိတဲ့ဆွေရည်ရဲ့ကြားထဲမှာဖိခိခိခိယူယူညံ့မဲ့ရုပ်ကပြီးတော့လာခဲ့တဲ့အပိုင်းတန်းရှိပါလားအဲ့တော့ပြန်ပြီးအားလုံးထုံးလိုက်မယ်ဆိုရင်တော့သူကတော့လူတယောက်နေနဲ့လူတယောက်ရဲ့တောင်းပြတဲ့ရှိရမယ်သိခါဒါသူ့မှာရှိတဲ့ပုံကိုပြောရမယ်နိုင်ငံအတွက်ဆိုရင်လည်းနိုင်ငံအတွက်သူတောင်းကျိုးပြုတဲ့သူတစ်ဖြစ်ဒီနိုင်ငံရေးသိခါပေါ်တဲ့ဒီတိုးတက်တဲ့အမြင်ပေါ့ဒါတွေကိုယုံကြည်တာယုံကြည်ချက်တိုင်းသူကအချိန်မရွေးစဉ်းစားတွေးခေါ်ပြီးတော့လုပ်ခဲ့တယ်ပါသူအများရန်ဆိုရစကားတူရှိပါတယ်အများရန်တွေးမယ်အများရန်မေးမယ်အများရန်ရေးမယ်ဒါပါပဲသူကမေးမယ်တွေးမယ်ရေးမယ်ဒါပဲအဲ့တော့အလိုပဲအချာအသာဒီပြည်သူလူထဲမှာလည်းပဲကြီးငယ်မကူအသာသာမရွေးသူညှောက်သွားတဲ့တဲ့မှာသူတွေ့ရတဲ့အချက်တွေတအားလုံးသူစီတိုင်းပြည်ကိုကောင်းရကောင်းကြောင်းဒီပြင်မယ်ဆိုတဲ့စိတ်ဓာတ်စေတနာအနေနဲ့လုပ်ခဲ့တာဖြစ်တဲ့ပုံပေါ်ဟုတ်ကဲ့ဒီဘဘအဝန်တင်ဆိုတော့ကျွန်တော်တို့ဒီထောင်ထဲမှာလည်းစုံခဲ့ကြုံခဲ့တဲ့ဟိုတကယ်ကျွန်တော်တို့ရဲ့ခေါင်းဆောင်တစ်ယောက်ပါဆိုတော့သူနဲ့ပတ်သက်ပြီးတော့အဓိကအမှတ်တရဆိုရင်ကျွန်တော်ကသူ့ရဲ့စိတ်ဓာတ်ပေါ့နော်အမှန်တရားအတွက်ဆိုလို့ရှိရင်သူကဘယ်သူမျက်နှာဥပမာမထောက်ဘဲနဲ့ပြောရဲဆိုရဲတယ်ဥမာဒေါန်ဆန်းစုကြည်နဲ့ပတ်သက်ပြီးတော့မှပတ်သက်ပြီးတော့လေသူဒေါန်ဆန်းစုကြည်မှားတယ်လို့ထင်ရင်သူထောက်ပြရဲတဲ့တတိပုံရှိတယ်ဒီကတော့ကျွန်တော်သူနဲ့ပတ်သက်ပြီးတော့ကျွန်တော်အကြိုက်ဆုံးပေါ့အဲ့လိုစိတ်ဓာတ်မျိုးဖြစ်အောင်လည်းကျွန်တော်တို့ကိုယ်တိုင်လည်းမွေးမြူပါမယ်နောက်လူတွေကလည်းဒီလိုစိတ်ဓာတ်မျိုးကိုမွေးမြူသင့်ပါတယ်ဆိုတော့ဒါကသူနဲ့ပတ်သက်ပြီးကျွန်တော်တို့အမှတ်တရပေါ့လူငယ်တွေကို
လူငယ်တွေနဲ့လူငယ်တွေနဲ့ဆက်ဆံတဲ့ခံပါလေတကယ်တတိယဇာတ်နဲ့ဆက်ဆံတယ်နားထောင်တတ်တယ်အဲ့လိုပဲသူရဲ့အတွေ့အကြုံတွေကိုကျွန်တော်လူငယ်တွေကိုแชร์လုပ်ပေးတယ်ပေါ့နော်မျှဝေပေးတယ်နောက်နီလမ်းအမှန်ပဲကိုရောက်အောင်သူညွှန်ပြနိုင်တယ်လို့ဖြစ်ပါတယ်ဒါကသူနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆက်ဆံတဲ့အခါမှာတကယ်ຫນွေထွေးမှုကိုကျွန်တော်တို့ရတယ်ဆိုတော့ဒါကဟိုလူငယ်တ
ီကနေည၈နာရီအထိလာရောက်ခေါရပြုနိုင်တယ်လို့သိရပါတယ်။ဒါ့အပြင်မိချောင်းကဲတပေးစခန်းကဆန္ဒထုတ်ဖော်နေသူတွေကလည်းသတင်းစာဆရာကြီးဟန်တာရီဦးဝင်းတင်ကွဲလွန်ခြင်းနဲ့ပတ်သက်ပြီးဧပြီလ21ရက်နေ့ညနေ9နာရီခွဲခန့်ကစူတောင်းပွဲပြုလုပ်ပြီးကြွေးကြော်ဆန္ဒထုတ်ဖော်ခဲ့ကြပါတယ်။